ကျွန်တော်တို့ကပြည်သူစော်ကားတဲ့တရားစီရင်လုံးဝကျွန်တော်တို့လုံးဝမတရားဘူးပြည်သူအတက်ကိုနိုင်ငံတော်အစိုးရကကာကွယ်ရမယ့်တာဝန်ရှိတယ်ဒါပြည်သူအတက်ကိုကာကွယ်ရမယ့်အစားပြည်သူအတက်ကိုကယ်တင်တဲ့သူတွေကိုထောက်ခံကြတယ်ဝေဒန်ချတယ်ထောက်ခံကြတယ်ဒီအစိုးရပေါ်မှာကျွန်တော်တို့တွေဘယ်လိုယုံကြည်မလဲဘယ်လိုမျိုးငြိမ်းချမ်းရေးတည်ဆောက်မလဲဒီလိုမျိုးကျွန်တော်လှုပ်ဆောင်တဲ့ဟာကကျွန်တော်တို့ပြည်မှုထုလွန်တာမဟုတ်ဘူးပြည်သူအတက်ကယ်တင်တာနောက်ပိုင်းတိုင်းစစ်ဌာနချုပ်ဘက်ကနေကျွန်တော်တို့ကိုတရားစွဲဆိုတယ်ကျွန်တော်တို့အခုတရားရုံးဘက်ကနေကျွန်တော်တို့ကိုပြည်မှုထင်ရှားမှုမရှိတဲ့ဟာကိုကျွန်တော်တို့ကိုဒီတရားစီရင်ကကျွန်တော်တို့ကိုညီမောင်ကွင်းကွင်းကကျွန်တော်တို့ပို့ပြလိုက်ပြီတရားစီရင်ပေါ်မှာတပ်မတော်ကကွင်းကွင်းကကျွန်တော်တို့လွန်မိုးနေတယ်ဆိုတာကိုကျွန်တော်အားလုံးတက်တယ်ဖြစ်တယ်ပါဘူးဒီနေ့ကတော့ကျွန်တော်တို့အားလုံးပို့ပြီးမှဒီတူရီရဲ့သက်ဦးစီးစိတ်ကိုပြီးတော့ကျွန်တော်တို့လုပ်ပါမယ်ခဏမျိုးဘာလို့ဒီလိုဟုတ်လေကွာကျွန်တော်ကြားတော့ကြားလို့ပြောပြပါကြားတော့ကြားခဏပြောလို့ကြားတော့ကြားနေတခုပြောတခုမဲ့မဟုတ်တခုမဲ့ဒီမှာကြားတော့ဆိုလို့မင်းထိုင်ရောကြားနေရပိနေနော်ဟုတ်တာလေပိနေနော်ဟုတ်ပြမပိနေပြောတယ်မနာဖို့